ဆက်တဲ့ငရုတ်ဒီအတောင်ရှည်လေးတွေကိုရေဆေးပြီးတော့မှလက်စစ်တဝက်အရှည်ခံလှီးပါမယ်ကြက်သွန်ဖြူလေးတွေကိုမထူမပါလှီးထားမယ်အနက်အရန်မပြင်းတဲ့ဘယ်ရှာလကာရေကိုမဆိုသုံးလို့ရပါတယ်ရှင်တံပြန်တဲ့ပလင်းထဲရှာလကာရေလေးနဲ့စားထည့်ပြီးတော့မှတက်နိုင်သမျှပျော်သွားအောင်ဖြော်ပေးပါမယ်ပြီးပြီဆိုရင်တော့ငရုတ်ဒီနဲ့ကြက်သွန်ဖြူထည့်ပြီးတော့မှအခန်းအပူမှာပဲ2ရက်48နာရီခန့်ထားပါမယ်ရှင်တရက်ကြာပြီဆိုရင်တော့တက်မြက်တဲ့ဇွန်းလေးကိုတုံးပြီးတော့မှကြက်သွန်ဖြူငရုတ်ဒီလေးတွေကိုအပေါ်အောက်လှန်ပြီးတော့မှမှွေပေးမယ်ပြီးပြီဆိုရင်တော့အခန်းအပူမှာပဲဆက်ပြီးထားပါမယ်တရက်ပြည့်ပြီဆိုရင်ငရုတ်ဒီနဲ့ကြက်သွန်ဖြူလေးတွေကိုပိုးထဲထည့်စားနဲ့တကြားထည့်ငရုတ်ဒီချင်စိန်ထားတဲ့ရှာလကာရေကတော့တစ်ခွက်ပဲပြန်ထည့်ပါမယ်ရှင်ရှာလကာရေလေးတွေကိုအကုန်ပြန်ပြီးတော့မှထည့်ပြုတ်မယ်ဆိုရင်ပြုတ်ချိန်လေးကြာပါတယ်အရသာကလည်းအရန်အောင်ပြင်းသွားပါတယ်မိပြင်းပြင်းလေးနဲ့ပြုတ်ပေးပါမယ်အရေးထမင်းစားစွန်း4-5စွန်းခန့်လောက်ကြံပြီဆိုရင်တက်နိုင်သမျှကျဉ်ညက်သွားအောင်ကြိတ်ပေးမယ်ကျင်းညက်သွားပြီဆိုရင်တော့စကားလေးတိုက်ပြီးတော့မှငရုတ်စီယူပါမယ်ရှင်နည်းနည်းတတိထားမှလေးကတော့တကြားပါတဲ့အတွက်အေးသွားပြီဆိုရင်ပိုပြစ်သွားလို့စကားတိုက်ရခဲ့တဲ့အတွက်ကြိတ်ကြိတ်ပြီးချင်းပူနွေးနေတော့မှစကားတိုက်ပါမယ်ပြုတ်တဲ့အချိန်အရေခမ်းသွားရင်လည်းအရန်ပြစ်နေလို့စကားတိုက်မရဖြစ်တတ်တဲ့အတွက်အရေကြံအောင်ထားရပါမယ်ရှင်နန်းရတာလေးနဲ့ပြည်စုံနဲ့ငရုတ်စီလေးရပါပြီ။တက်မြက်နဲ့ပလင်းနဲ့ထည့်ပြီးတော့မှရေခဲတက်တာထဲမှာထားမယ်ဆိုရင်တော့တလားလောက်ခံပါတယ်။ငရုတ်ချင်ဖက်လေးတွေကတော့ကြံတဲ့ရှာလကာရီထမင်းစားစွန်း3-4စွန်းခန့်နဲ့ရောနှောပြီးတော့မှသိမ်းပါမယ်။ငရုတ်ချင်လေးတွေကတော့ကိုက်လန်စကွစ်ကြော်ကြက်သားတုပ်ကြက်သားပဲငပိချင်ဆက်ဝက်ချင်ဆက်ပဇွန်ချင်ဆက်စသဖြင့်ဟင်းချက်နီးများစွာမှာသုံးလို့ရပါတယ်ရှင်။